နိုဝင်ဘာမှာကောက်ယူမယ်ဂျာပြတ်သကောင်စီးရင်မှာနိုင်ငံအတွင်းမှာနေထိုင်တဲ့လူဦးရေရဲ့900ခန့်လုံးကိုပဲအခြေခံကောက်ယူမှာဖြစ်တယ်လို့အလုသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကပြောပါရယ်ဒီသတင်းကိုအောင်ကိုကိုလက်ပေးပို့ထားပါရယ်ရှင်စွန်လ26ရက်နေ့ကနေပြည်တော်မှာရှိတဲ့တင်ကားဟိုတယ်မှာ2019ခုနှစ်နိုဝင်ဘာလအတွင်းကောက်ယူမဲ့ဂျာပြက်လူကြီးတကောင်စင်းအတွက်အသုံးပြုမဲ့မိကွန်လာပုံစံထည့်သွင်းဖို့ဆွေးနွေးတဲ့အလို့ရုံဆွေးနွေးပွဲမှာတာဝန်ရှိသူတို့ကပြောဆိုခဲ့တာပါ။ကောက်မယ်ဆိုတာကနိုင်ငံတော်မှာရှိတဲ့လူကြီးရဲ့900ရဲ့တော့ကောက်မှာဖြစ်ပါတယ်။အဲ့တော့ကောက်လို့အဆင်ပြေတဲ့နေရာနိုင်ငံတကာဆိုင်ရင်ဆိုင်တဲ့ညီတဲ့နေရာဥပမာဆိုရင်လူကြီးထူတဲ့နေရာလည်းကောက်မယ်။လူကြီးကျပါတဲ့နေရာလည်းကောက်မယ်။တက်တင်ရှိတဲ့နေရာလည်းကောက်မယ်။အဲ့ဒါတွေကိုချင်းမျိုးကြည့်ပြီးတော့မှ Google Map တွေကြည့်ပြီးတော့မှအရှိ2014ကအချက်လက်တွေကိုဒီမှာရွေးချယ်နေတာဖြစ်တယ်။အဲဒီတော့900ခန့်လုံးပဲကောက်မှုဖြစ်တဲ့အတွက်အားလုံးနေရာမှာဖြစ်မှာဖြစ်ပါတယ်။အဲဒီလိုကောက်ယူရမှာပြည်내တိုင်းဒေသကြီးအားလုံးကကောက်ွက်ပေါင်း4000ကျော်ကိုတက်မှတ်ထားပြီးတော့နောက်ဆုံးအခြေအနေနဲ့ကိုက်ကြီးနဲ့စည်ရင်ရရှိဖို့အတွက်လှုံ့ဆော်တာဖြစ်တယ်လို့လည်းဆိုပါတယ်။2014ခုနှစ်တုန်းကကောက်ယူခဲ့တဲ့ပြည်လုံးကျွတ်တကောင်စင်းမှာတော့မိကွန်ဆိုင်ရွယ်နဲ့မန်နီရယ်ကောက်ယူတာမျိုးဖြစ်ပြီးတော့အခုလာမယ့်ကောက်ယူမှာတော့မိုဘိုင်းတက်ဘလက်ကိုအသုံးပြုပြီးတော့ကွန်ပျူတာအခြေပြုလူတော်ဦးချင်းစီအင်တာဗျူးစနစ်နဲ့အသုံးပြုသွားမှာဖြစ်တယ်လို့လည်းသိရပါတယ်။မိကွန်နေကတော့ကျမတို့2014တကောင်စင်းမှာမေးထားတဲ့မိကွန်နေအပြင်ကိုကျမတို့ထပ်ပြီးတော့ဒီပညာရေးနဲ့ပတ်သက်တဲ့အကြောင်းအရာဆိုအသေးစိတ်ထပ်မေးထားပါတယ်။ Migration နဲ့ပတ်သက်တဲ့အကြောင်းအရာတွေအသေးစိတ်ထပ်မေးထားပါတယ်။နောက်တစ်ခါသက်ကြီးရွယ်ဦးနဲ့ပတ်သက်တဲ့အကြောင်းအရာတွေကျမတို့အသေးစိတ်ထည့်ထားပါတယ်။နောက်တစ်ခုကတော့ Wash Program ပေါ့ Water Sanitation and Hygiene မှာဒါနဲ့ပတ်သက်တဲ့မိကွန်းတွေလည်းအသေးစိတ်ကျမတို့ထပ်ပြီးထည့်ထားပါတယ်ရှင်။ဒီနေ့ဒီအလုပ်ရုံဆွေးနွေးပွဲကအဲ့ဒါတွေကိုကျမတို့ဆွေးနွေးဖို့ပါ။နေပုံထုတ်လုပ်ရေးလုပ်ငန်းတွေနဲ့ကောက်ကွက်တွေ update ပြုလုပ်မှုတွေကိုတော့နေပြီးတော့ကောင်စီနေမြေ AOD တိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးနဲ့ချင်းပြည်နယ်ကရင်ပြည်နယ်တွေမှာပြည်စည်းနေပြီဖြစ်ပေမဲ့ကယားပြည်နယ်မွန်ပြည်နယ်နဲ့ကချင်ပြည်နယ်တွေမှာတော့ကွင်းစင်းဆောင်ရွက်နေစေပဲဖြစ်တယ်လို့သိရပါတယ်ကျွန်တော်အောင်ကိုကိုလက်နေပြည်တော်ကနေပြပို့ထားတာပါ